အားလုံးမင်္ဂလာပါဗျာဒီနေ့19ရက်6လ2024ဗုဒ္ဓဘူးနေ့နေ့လည်3:35မိနစ်ခန့်ချိန်တပည့်တော်ပို့ချတော် The questions of Kimilinda မိလိညာပညာအမေဖေးပို့ချချက်အပိုင်းတရား5စတင်ပို့ချဖတ်ကြားပေးပါတော့မယ်ဗျာအွန်လိုင်းမှာကြည့်ရှုလေ့လာကြကုန်သောညီငယ်ညီမငယ်များအားလုံးလည်းပဲမင်္ဂလာပါအားလုံးကိုစိတ်နှဖျားအကျမ်းမှချမ်းသာကြပါစေလို့ဥစွာဆုတောင်းပတနာပြုပေးပါတယ်ဗျာရပေါ်ချချက်အပိုင်းဘလောက်ရောက်ပြီလဲအပိုင်းတရား5ပါဠိတော်စာမျက်နှာ60တက်မှရှိပါတယ်ပါဠိတော်စာမျက်နှာလန်တာစာမျက်နှာ60တည်းအမဝေဒနာလက္ခဏပညာတွေ့လားနော်အင်္ဂလိပ်စာမျက်နှာရဲ့စာမျက်နှာဘယ်လောက်ရှိတော့အင်္ဂလိပ်စာမျက်နှာ63အကဲဒီလိုနော်အနေဖတ်မယ်အပါဠိတော်လေးကိုပထမအဆုံးနည်းနည်းလေးဖတ်ကြည့်လိုက်ပါဠိတော်လေးကိုကိုင်ဖတ်တာကပို့ပြီးတော့နားလည်လွယ်တယ်သိလွယ်တယ်ပေါ့ဗျာနော်ဆိုကြည့်လိုက်ပါဠိတော်ဘာပြောတော့ဗန္ဒေနာဂသေနာကိဉ္လက္ခဏာဝေဒနာတိဝေဒိတလက္ခဏာမာရသဝေဒနာအနုဘဏလက္ခဏာဆိုတော့ပြောချင်တာကပါဠိတော်လေးမှာเนาะပါဠိတော်မှာရှင်းနေဗန္ဒေနာဂသေနာကိဉ္လက္ခဏာဝေဒနာတိအရှင်မြတ်နာဂသနာဝေဒနာဆိုတာကိဉ္လက္ခဏာပေါ့ဒါလေးပြောတာမလားကဲဒါလေးကိုဘာသာပြန်မယ်တော့မယ်နော်စာပေကြီးဘာသာပြန်လေးပေါ့သူ့ရဲ့အဖွင့်လေးမှာ reference what is the characteristic mark of sensation ဝေဒနာ reference ဆိုတာကအရှင်ဘုရားနာဂစေနာနော် what is the characteristic mark of sensation ဝေဒနာအာစန်စေချင်းပေါ့အာစန်စေချင်းတနည်းအားဖြင့်တိုင်းရိုက်အပြောင်းပြောင်းရင်ပါတော့ဝေဒနာ of ဝေဒနာစန်စေချင်းဆိုတာကဝေဒနာပဲဝေဒနာဆိုတာစန်စေချင်းလို့ဖွင့်တာပဲအာစန်စေချင်းဝေဒနာနဲ့ပတ်သက်တဲ့ the characteristic mark characteristic mark အတန်တော်ကမှာ characteristic ဘာညာလို့မှာဆိုတော့ character ဘာညာနဲ့အတန်တော်လေးကဘယ်လိုပြောမှာတော့ characteristic mark နော် characteristic ဆိုတာကနော်လက္ခဏာတွေကိုဖော်ပြတဲ့ mark ဆိုတာကအမှတ်သားကြောင့်အမှတ်သားဒီအမှတ်သားကအားတဲ့ what is ပါလေနော်ဝေဒနာဆိုပြီးတော့ပိုင်းခြားမှတ်သားလို့ရမယ်နော်အမှတ်လက္ခဏာကပါလေလို့ဒါအဓိကမေးတာသဘောပေါက်တယ်နော်အဲ့မှာပါဠိတော်မှာတော့ဝေဒိတာလက္ခဏာမာရသဝေဒနာအနုဘဏလက္ခဏာစာတိပေါ့ဒီမှာကျတော့ဘာပြောလဲဆိုတော့ဒီမှာကြတော့ဘာသာပြန်မယ် the being is bring breaking and enjoying breaking ဆိုဘင်းမင်းမြတ်မာရာဇာဖွင့်တာပေါ့ဘင်းမင်းမြတ် the being is bring is a bring ကif you experience something it's happening you to you or you feel it ပေါ့နောက်သူကဖွင့်ထားတာက experience ဆိုတာကအဲ့လိုကြုံတွေ့ပြီတခုခုကြုံတွေ့ပြီဆိုရင်ကိုကအဲ့အကြုံအတွေ့အကြုံကိုကိုကခံစားမှုရတာပြောတာအတူတူပါပဲ the being experience ဆိုတာဒီတိုင်းပဲဖွင့်နိုင်ဆိုရင်ဘာပြောရတော့ဝေဒနာဆိုတာပထမအဆုံးဘာလက္ခဏာတော့ခံစားခြင်းလက္ခဏာယူပိတိဆိုတာကိုခံစားတဲ့ပုံစံပြောတာဒါကြောင့်မို့ဝေဒနာသည်ဘာလက္ခဏာရှိသောနံပါတ်1ပြောတယ်ပါတော့ the being experience ဆိုတာဘာပြောရတော့ခံစားခြင်းလက္ခဏာအပြီးတဲ့ကမှာ enjoy ကိုဖွင့်တဲ့က enjoy ဆိုတာက pressure နဲ့တူတယ် get pressure from something တခုစီရတယ်ပြီးတော့ pressure ဆိုတာကသူကဒီနော်ဝင်ပေါ့3ဆောင်လို့ရတဲ့ခံစားမှုကိုပြောတာတနည်းဖြင့်ပြောမယ်ဆိုရင်သူက enjoy ဆိုတာပျော်ရွှင်မှုတနည်းဖြင့်3ဆောင်ချင်းလက္ခဏာပေါ့ဒီမှာတော့အနုဘဏလက္ခဏာလို့ပြန်ထားတယ်နော်ဒီပါဠိတော်မှာအနုဘဏလက္ခဏာဗမာလိုပြန်ရင်တော့ enjoy ဆိုတာပျော်ရွှင်ခြင်းလက္ခဏာတနည်းဖြင့်3ဆောင်ချင်းလက္ခဏာတတိယပြတော့နှစ်သက်ခြင်းလက္ခဏာပေါ့အဲ့လိုပြောတာပေါ့ enjoy ကိုနော်အဓိပ္ပာယ်လေးအဲ့လိုပြန်ထားလိုက်ပထမဆုံးက the being experience ဆိုတာပါတော့ခံစားခြင်းလက္ခဏာ
အပြည့်ကမှာ enjoy ဆိုတာကသုံးဆောင်ခြင်းခံစားခြင်းမနော်ပျော်ရွှင်ခြင်းလက္ခဏာအဲ့လိုပြောလိုက်လက္ခဏာကြီးအများကြီးပြောတာမဟုတ်သုံးမဟုတ်လို့ပြောတာနော်သုံးဆောင်ခြင်းသုံးမဟုတ်ပါတော့ခံစားခြင်းသုံးမဟုတ်ပါတော့ပျော်ရွှင်ခြင်းလက္ခဏာလို့မဲ့ဘာမှ explain တော့ခံစားခြင်းလို့ပြန်တဲ့ကြောင့် enjoy ကိုခံစားခြင်းလို့မသုံးလို့ရတယ်သုံးဆောင်ခြင်းပြောရွှင်ခြင်းလက္ခဏာလို့မှတ်လိုက်သုံးမဟုတ်ပြောရွှင်ခြင်းလက္ခဏာရပြီနော်အဲ့မှာဘာပြောလဲ Now give me an illustration မပါဠိတော်မှာတော့ Oppenheimer Gravity ဆိုတာကဥပမာပြောဆိုတော့ဒီမှာじゃဘာပြောလဲ Give me an illustration ဆိုတာဥပမာပြပေးပါဥပမာဖော်ပြပါပါဠိတော်မှာဆိုရင်တော့ဘယ်ဖတ်ပြပါမယ်နော်ယထာမာရာဇာ Godi Deva ပုရိသောတဲ့ရိညောအဓိကရံကရိယာတတရာဇာတုတ်သောအဓိကရံတတိယသောတေနာအဓိကရိနာပြင်ဆိုင်ကာမကုဏေဤသမတ်ပြီတော်သမတ်သမင်ကိဘူတော်ပရိစရိယတတဧဝမတ္တမာရာဇာနာမမစရိမယာခောပုပ္ပေရိညာအဓိကရောတတအဓိကရောကတောတတဘောအက်ဆက်ထရာဘောဒါပါဠိတော်မှာလာတဲ့ကဲသွားကြည့်မယ် give me illustration ဆိုတာဥပမာတစ်ခုပေးပါဆိုတော့ is like thatLike the case of the man on who the king pleased with the Sabbath, he has rendered him a bestowal in office. It is like so the ghetto people. It is like so that any woman got like so the ghetto people. But let's say the case of the man, so case of the chini or the man. Ludia ya chini ghetto people. It is like the case of man. See as the case ka situation ne point aree.အခြေအနေလို့ပြောတာ is that like the case of man ဆိုတာလူတရားရဲ့အခြေအနေလို့ပဲလို့ပြောတာဒီဝေဒနာရဲ့ခံစားခြင်းလက္ခဏာဆိုတာကလူတရားရဲ့အခြေအနေလို့ပဲအဲ့လိုပြောတာဘလို့လူလဲဆိုတော့ on who the king ပင်ကြီးကပေါ့ on who the please with the servant he has rendered him ပေါ့နော်ကြည့်မယ်ဆိုရင်ကြည့်မယ်တခင်ပင်ကြီးကပြောမယ်ဆိုရင်တော့အဲမှာ Now with the Sabbath he has rendered him ဆိုတာက he အဲ့ဒီလူတယောက်ကဟင်းဆိုတာအဲ့ပင်ကြီးကို has a render ဆိုတာကပေးတာတနည်းပြတော့လှုပ်ပေးတာပေါ့ပြောမယ်ဆိုရင်တော့ပင်ကြီးကိုဘာတော့ပြုစုပေးတာတော့ဘာတော့ပင်ကြီးရဲ့အမှုကိစ္စတွေလှုပ်ပေးတာပြောတာ render က render ဆိုတာကအမှုကိစ္စတွေလှုပ်ပေးတယ်ပြန်ပြန်လာလိုက်Get something such as a sabbath, or I'll point out that. Sabbath is like a low day by the low way that. That's all. With that sabbath, he has a render hints like a hints being ego. He has a render as like a do low way get it. With that sabbath is like a amukesa dakuni a do sabbath go dima amukesa bo. Amukesa is like a baba baby bo being to a low way at a muda when ishima bo.မုတ်ကိစ္စနဲ့အတူတဲ့နော် please ဆိုတာကကျေနပ်တာပေါ့ please ဆိုတာကျေနပ်တာနှစ်သက်ရတဲ့နော်ကျေနပ်တဲ့ကျေနပ်ရတဲ့ပေါ့နော်ဆက်သွားမယ်ကျေနပ်ရတဲ့ဟိုမှာပြန်ဆက်လိုက်မယ်နော်နော် like the case of the man ဆိုတာပါတော့ကျင်းရတဲ့ပါတော့လူတယောက်ရဲ့အခြေအနေကဲသို့ it is ဖြစ်တယ်။နောက်ကဆက်သွားအောင်မယ်။ဒါလေးကတော့အချောမတန်သေးဘူးနော်။ဒီမြန်မြန်လိုက်ဖက်အောင်မယ်။ဒါပြ should be bestow bestow ဆိုတာကဒီနေရာမှာဗာပြောနေဆိုတာ give something as an honor or present ပေါ့။ bestow ဆိုတာကလက်ဆောင်ပေးရတာပေါ့။လက်ဆောင်ပဏာပေးတဲ့ပြောစံမျိုး။ give something ဆိုတာတခုပေးတယ် as an honor ဆိုတာကဂုဏ်ပြုတဲ့အနေနဲ့ပေါ့။ or present ဆိုတာလက်ဆောင်အနေနဲ့ဂုဏ်ပြုမှုအနေနဲ့လက်ဆောင်အနေနဲ့ပေးတဲ့ပြရမှုကို bestow ခေါ်တာပေါ့ in office ဆိုတာကဒီနေရာမှာရုံးလို့မပြောနဲ့ office ဆိုတာက responsibility နဲ့တူတယ်သူကဝတ္တရားကိုပြောတာဒီကနေရာမှာ office ကြီးသူက work room ပေါ့အလုပ်လုပ်တဲ့နေရာကို office လို့သုံးတယ်ဒီနေရာမှာအလုပ်လုပ်တဲ့နေရာမယူဘူး office ကိုဒီနေရာမှာ responsibility တာဝန်လို့ပြောတာအဲ့ဒါနှစ်ခုရှိတယ်နော်နောက်ခုပြောကြည့်မယ်ပထမဆုံးတစ်ခုကတော့ခြေနဲ့တယ်ဒုတိယကခြေနဲ့လို့ဘာဖြစ်တာတော့
So besto in office aga di tawen de khu bo anin na pyo da bo a to ji me de bro a phyaung pyan daw me de ni pye pyo me so a chwa tat pyan me na daw ji ethaka be pyan swa ma lo na a ji vedana so da bo ethaka tho vedana ga no tho vedana ga thakin bin ji ga Now he has surrendered him, but being Jiga, he has surrendered in any Bogo, the Zon Diago, the Zonga Bogo, but he do up, no? The Zon Duga, but he's a being Jigo, has surrendered as a battle. When our ten song be it with the Sabbath of a battle, Lord the Kune do it, please say net Kayado. So you know, being a Jinada, being a Jinada, do the battle, do the battle. Amukaisa lo pe lo chin na khan ya do a lo dai pe le bo na pya ji me ne hu ro ba on hu so da naw ma sat ma no the king being ga a lo pya lai no being ga number 3 he has surrendered him ai pogo de yak ga tu ga tu atwa de has surrendered ba ro ne bo lo saung pe do with the serving amukaisa ne atu please chin na khan ya do chin na do bo chin na ya do Narukua in office or allo chinelu baro, office or baro, long hand of good and yabby promise or not, down in the Google, shoes baro, bis toes or baro, and name be a door, and then can you have the piano, and then like double piano, sugar, demand to a dubia minute, nipa both more than a minute, should be the name best toes or baro, and then like door. In office or yomo, not gonna be a baro. Down in the Google should be stores of battle and then like the other men on who's raga, I love him, on who's raga, Sunday. Not like the case of man, my brother. Ludi Yao Ye, a chinny ghetto is pity. I don't know the value, not about the cowboy, Charlie Ben, Georgie, maybe, no? Hello, it go my beyond the yard. It got Saga win, you know, Sabjaga Saga win in the Gajaro. Do now so much Sabjago for the yard, now got Sabian like the Bianai men, huh? Now got Sabian Jimmy, the real Sabian Jimmy. He has rendered him to God. Hins raga tu go so da bien go no da ti bi tu ga tu go de has render so raga lou pe de we de sa pe ba pya do amu kaisa ne atu no amu kaisa ne atu the king bin ji ga on whom please so a che na ne tan do ya bi no na da ga in office na separate the me elo che na ne tat lo ba do in office so ba do Long hand to go to Nebbi Barrow, down in the Kugo, should be stores or barrow, be a light door. But I'll be around being a be light door. No? Oh, but oh, should be store, but only tonight. Oh, should be stores or barrow, be a light door. Like the cause or like the case of man barrow, Ludia Chinigedo, it is Eddie Widenasura, Pibari. อะเลียบอกเขาเลยเนาะอะตอตะเปียตะคอกเล็บเปลี่ยนพี่รอช้อตัดจิเหมือนเปียเนาะดาลีโหสุไกในกาจาไอ้โลเปซุไลตะกะเนี่ยมาดีกองเนี่ยดียุทธะสอดีกองสระกาสุเลยนะกาดีบาซาเปียนากะเนเนลีเนาะอุนิเปียเหมือนสอกวนทาเดเนเนลีเนาะตะเปียโหดีเปียเหมือนสอตามันตูรีบ่อผักกะดามะล่วยอ๋อบ่ตูรอปัญญาปะบิยี้ทาเดไอ้โลเปียจินน่ะดาใบแม้ดาลีโหตะเปียบาดีดอนเนกายพี่รอ No, same beyond, Pepiama. Not the Alemapia. A table lemapia, no, Alopame. Piambiome. He has surrendered him to God, to go, low big at all with the sabbath, Amukaisane, a do. No, the king being Jiga, on whom please, or baro, Jinne, Nido, Jinne, Kayado, Yabi. Hello, Jinel, hello, Jinel, hello, and little Telo Yad, Comaliga, and Sabe, the Ganjado.
ကောမကောက်ထားတယ်ဆိုတာ grandmama မှာသူကနင်းပေါ်အဲရဲ့အစားပဲအဲအဲ့လိုကျင်းတဲ့လို့ပဲအဲ့လိုပြောတာ in office ဆိုတာကလုပ်ငန်းတစ်ခုတနည်းဖြင့်တာဝန်တစ်ခုကိုနော်တာဝန်တစ်ခုကိုသခင်ဘင်ကြီးက on who should bestow ဘာပြောတော့ပေးအပ်လိုက်တော့ like the case of man လူတယောက်ရဲ့အခြေအနေလိုပဲ it is အဲ့ဒီဝေဒနာဆိုတာဖြစ်ပါတယ်အဲ့လိုပဲပြန်လိုက်ရပြီဗျာနော်ရဲသွားစပတ်မေ he wise living through that appointment in the full possession in enjoyment of all pressure or scenes witness formally I did the king a sabe no he wise living through that appointment ဒီမှာလည်းပဲဝိုင်းလပင်ဆိုတာကသူကအတမိုးပန်းချောင်းပြုနေစင်မှာဘယ်မှာလဲဆိုတော့ he wine living ဒီမှာနော် through that appointment ဆိုတော့အဲ့ဒါ appointment ဆိုတာကခုနပြောလိုက်တဲ့ဟိုနေ့ပေါ့ office ကိုပြောတာတာဝန်တစ်ခုကိုပြောတာနော် appointment ဆိုတာကအလုပ်တစ်ခုခန့်လိုက်တာပေါ့ဘင်းရတယ်သူ့ကိုအတွေ့အမှုတို့ဥက္ကဋ္ဌတို့အာပြညာရေးတို့ဝင်ကြီးတို့စသဖြင့်ပေါ့လေဘာပဲပြောနော်ဂိတ်ဆောင်တို့ဘာပဲပြောပေါ့သူအတမိုးပန်းချောင်းအတွက်အလောက်တစ်ခုပေးလိုက်တာ appointment ဆိုတာခန့်တာပြောတာเนาะအလောက်တစ်ခုကိုခန့်တာပြောတာအဲကြောင့်မို့သူတို့ဆက် appointment သူတို့ဆိုတာ medicine that's appointment ဆိုတာပါတော့အဲ့ဒီအလုံးမှအိုက်ခန့်လိုက်တဲ့အလုံးမှเนาะခန့်လိုက်တဲ့အလုံးမှwine living ဆိုတာကသူเนาะဒီပြောမယ်ဆိုတော့အခုပါတော့ရှင်သန်နေစင်မှာအသက်ရှိဒီဘဝမှာပြောတာ wine living ဆိုတာသူရှင်သန်နေစင်မှာဘဝနောက်တဘဝမပြောဘူး wine living ဆိုတာအသက်ရှိတင်ကြာရှိနေစင်မှာရတယ်เนาะ in the full possession in enjoyment of all the pressure or scenes ဆိုတာဒီမဲ့ all the pressure or scenes ဆိုတာကနော်ကာမဂုဏ်တရားတွေအကုန်လုံးရဲ့နော် all the pressure တော့ scene ဆိုတာကဒါကာမဂုဏ်တရားတွေပဲပြန်မယ်နော် scene ဆိုတာကဒါက၅ပါးအာယုံလို့ပြန်လို့ရတယ် pressure ဆိုတာခံစားတာအဲဒါမို့ကာမဂုဏ်တရားတွေလို့ပြန်လို့ရတယ်ကာမဂုဏ်တရားတွေနည်းပြကာမဂုဏ်၅ပါးကိုပြောတာနော်အဲတော့ all the pressure တော့ scene ဆိုတာကာမဂုဏ်တရားငါဘာသောကာမဂုဏ်တရားတွေကိုတဲ့ in the full possession enjoyment ဆိုတာက in the full ဆိုတာအပြည့်အဝ possession ဆိုတာကရရှိတာ possession ဆိုတာပိုင်ဆိုင်တာရရှိနေပြီးတော့ enjoyment ဆိုတာပါတော့เนาะ enjoyment ဆိုတာကပျော်ရွှင်ခံစားနေလျက်ပေါ့ in ကလျက်လို့ပြန်လို့ရတယ်เนาะ in the full possession in enjoyment of the pressure of scene ဆိုတာကငါဘာသောကာမဂုဏ်တရားတွေမှာတဲ့သူကပါတော့ပိုင်ဆိုင်နေလေးရဲ့အံပြီးတော့လဲပါတော့ enjoyment ကပါတော့ခုနပြောတဲ့ enjoy ကပါပြီတော့ခံစားတာမလားသွားသုံးဆောင်တာခံစားတာမလားခံသုံးဆောင်လေးရဲ့ပေါ့သူရဲ့လက္ခဏာမှာအနုဘဝလက္ခဏာလို့ပြောတာတယ် enjoy လို့ပြောတာရှင်းမှာပြောတာမလား enjoyment ကပါတော့သုံးဆောင်လေးရဲ့ပေါ့သုံးဆောင်နေဆိုတာဖြုံးနေတာပေါ့ကွာသုံးနေတာသူစားသုံးနေတာစားသုံးနေလေးရဲ့တဲ့ဟိုပုံမှန်ရှိတဲ့ he တွေနဲ့ပတ်သက်မယ် he would thinkhe would then ဆိုတာကအဟီလေးနဲ့ဝတ်နဲ့တင်းနေတယ်ပဲ he would then ဆိုတာအဲ့ဒီနော်မင်းခါစားပေါ့မင်းခန်းနေတဲ့ပုံကောပေါ့သူရတယ်ပြီးတော့ with then ဆိုတာတွေးလိုက်မှာပေါ့ဒီလိုတွေးမယ် but formally I did the king a sabe နော် formally I did the king sabe ပေါ့ဒီမဲ့ formally ရခင်တုန်းကရှေးတုန်းကပေါ့เนาะရှေးတုန်းကရခင်တုန်းကเนาะ the king နဲ့အစားပဲဆိုတာကအမှုကိစ္စတနည်းအားဖြင့်เนาะခုနပြောတဲ့အလုတ်တာဝန်တစ်ခုကို the king ဘင်ကြီးကို I did ဆိုတာကငါလုပ်ပေးခဲ့ပြီလို့ပြောမှဆိုတော့ဘင်ကြီးရဲ့အမှုကိစ္စတစ်ခုကို तू လုပ်ပေးခဲ့တယ်ဘင်ကြီးတောင်းပေးတဲ့เนาะအစားပဲဆိုတာတောင်းပေးလိုက်တဲ့အလုတ်တစ်ခုပေါ့เนาะအဲ့လိုပြောတာ
လောတကုကိုသခင်ဆိုတာဘယင်ကြီးကိုပဲမမတော့ဘယင်ကိုပါတော့ this ဆိုတာသူကလောက်ပေးခဲ့တာပြောတာသူကအခုကသူကအကျိုးတရားရနေတာဘယင်ကသူ့ကိုနှစ်သက်လို့တာဝန်တစ်ခုပေးတယ်အလောက်တစ်ခုပေးတယ်အလောက်တစ်ခုပေးတော့သူကဘာဖြစ်လာတော့နော်ကာမဂုဏ်တရားတွေကိုဘာဖြစ်လို့သူကဝင်ငွေဖြောင်းတယ်ပြောရမှာပေါ့ဒီနေ့ကိဆိုရင်တော့ outside တွေရတယ်ပေါ့နော် outside တွေရတော့ဘာဖြစ်လာတော့ဝင်ငွေဖြောင်းတော့ဝင်ငွေဖြောင်းတဲ့ခါမှာဘာရတော့သူက in the full possession in enjoyment of all the pressure ဆိုတာဒီမှာပြောတယ် pressure ဆိုတာစင်းဆိုတာကာမဂုဏ်တရား၅ပါးတွေမှာအပြည့်ဝပိုင်ဆိုင်ပြီးတော့ဘာလို့အပြည့်ဝဘာဖြစ်လာတော့ခံစားလျက်ပဲသူအဲ့လိုပြောတာနော်မင်းခါစားဆိုတော့ဒီမှာရှင်နေကောင်းနေတဲ့ခါသူအဲ့လိုအပြည့်ဝပိုင်ဆိုင်အပြည့်ဝခံစားပြီးတော့He went and to a tweet it. Blood in the formally I did the king as a bit. Oh, no, go on. I don't know. Being a murgo, I love big at it. But it don't matter. Blood is up. May I go bobby ring your adiga or gadolo? Daliba point at it. Did I not? May I go bobby? She don't want formally open at that. No, bring your me a diga or a mugaza. Oh, may I go dog? I'll be getting it. I did the king as a bit of being. နောက်ခိုင်းလိုက်တဲ့အမှုကိစ္စတခုကိုငါလုပ်ပေးခဲ့တယ်ဆက်သွားမယ် For that the kings please with me give me this office For that အဲ့လိုလုပ်တဲ့အတွက်ကြောင့်ပဲတဲ့ The king ဘင်ကြီးက Please with me ငါ့ကိုချိန်တဲ့လို့ငါ့ကိုနှစ်သက်လို့ Please ဆိုတာကချိန်တဲ့လို့နှစ်သက်လို့ပေါ့ Please with me ကိုချိန်တဲ့နှစ်သက်လို့ပေါ့အဲ့လိုပြောတာချိန်တဲ့နှစ်သက်လို့ပဲနော်ချိန်တဲ့နှစ်သက်ခဲ့လို့ပဲ Give me this office. ဒီရုပ်လို့မပြန်နဲ့ခုနပြောတဲ့ပါတော့ office ကိုဘယ်လိုပြန်တော့တာဝန်ပြောတယ်မလားဒီလုပ်ငန်းဒီအာတာဝန်တနည်းဖြင့်ဒီအာနာပေါ့ဒီယာထူးပေါ့အဲ့လိုပြောလို့ရတာပေါ့ယာထူးလို့ပြောလို့ရတယ်နော် this office ဒီယာထူးကိုတဲ့ give me ငါ့ကိုအနှင်းခဲ့တယ်ပေါ့အဲ့လိုပြောတာအဲ့မတသမေရာဇာတုတ်ထောနှစ်သက်လို့အဓိကရံနောက်ဝတ်တရားပေါ့တာဝန်တစ်ခုတနည်းဖြင့်ပြောမယ်ဆိုရင်တော့အခွေအာနာနော်ဒါကိုပါပြောအတာတိဆိုတာအနှင်းခဲ့တာဂေးဆိုတာအနှင်းလိုက်တယ်နော် it is on that account that I now experience such sensation ကြည့်မယ် that I now experience such sensation ဆိုတာကြည့်မယ် such sensation ဆိုတာဒီလိုမျိုးခံစားရတာပြောတာဗျနော်ဒီလိုမျိုးခံစားရတယ်ဆိုတော့ that I now experience ငါခုဘာ explain ဆိုခုနပြောတဲ့ပါတော့ရရှိနေတဲ့ခံစားနေရတဲ့ခံစားမှုနော်ခံစားမှုပေါ့ခံစားမှုဆိုတာပေါ့အဲ့ဇက်ကဆိုတာပဲပဲခံစားမှုဆိုတာပေါ့ it is on that account it is on that account အဲ့ဒီအတွက်ကြောင့်ဖြစ်တယ်အဲ့ဒီအတွက်ဆိုတာအဲ့လိုအပေါ်မှာပြောတဲ့ပါတော့နှစ်သက်မှုကြောင့်နဲ့ပါတယ်ဟောသူ့ကိုပါတော့ယာတို့တွေပေးရတဲ့ကြောင့်ဖြစ်တယ်လို့ပြောတာငါကတော့ဆင်းရဲတော့ကွာဘာမှမရှိဘူးအခုယာတို့ပေးလိုက်တော့သူစားပေါက်တွေရပါတော့ဗောအဲ့လိုပြောတာเนาะရပြီအဲ့တော့ it is on that account that I now is being such as such sensation ဆိုတာပြန်ပြောကြည့်မယ် such sensation အဲ့လိုမျိုးခံစားရတယ်ဆိုတော့ that I now is being ငါအခုခံစားမှုကိုခံစားရတယ်ဆိုတာကเนาะ that now is being ငါအခုပါတော့ခံစားရတာမလားခံစားရတယ်တနည်းဖြစ်ပါတော့စံစားရတာဗောเนาะခံစားရတယ်ဆိုတာကတဲ့ it is on that account အဲဒီဆိုယူနေတဲ့ account ဆိုတာက present ပါပဲ is on that account ဆိုတာအဲ့ဒီအတွက်ကြောင့်ဖြစ်တယ်အဲ့ဒီအတွက်ဆိုတာပြောတာအပေါ်မှာပြန်ဆက်မယ်ဆိုရင်နော်ဘယင်ကသူ့ကိုချိန်နေပြီးတော့သူ့ကိုဘာဖြစ်လာတော့ຢာတို့ပေးတဲ့ကြောင့်ဖြစ်ပါတယ်ဆက်သွားလေးပြန်နည်းနည်းလေးနော်And it is like the case of the man who have been done good deed is reborn. On the dissolution of the body apparatus into some happy condition of bliss in heaven. No, it is like the case of the man ဆိုတာကဒါပါတော့ It is like the case of man ဆိုတာကဒါလူကြီးရဲ့အခြေအနေကဲ့သို့ဖြစ်တယ်ဘယ်လိုလဲဆိုတော့ who have been done good deed is reborn No who have been done ဆိုတာ good deed ဆိုတာကကောင်းမှုတွေလုပ်ခဲ့တဲ့သူက
နော် have been done good deeds ဆိုတာ good deeds ဆိုတာကောင်းတာပါဠိတော်မှာတော့ကြည့်လိုက်နော်ယထာဝါပနမာရာဇာကောသီတေဝပရိသောကုသလံကမ္မံကတ္တဝတကာယတပိတာပရမရဏသုကရိန်တကံလောကေဩပိစေယဆိုတဲ့ပုံလေးပေါ့ဒါလေးကိုဖွင့်ပါနော်ဆက်သွားအဲ့တော့ပြန်ပြောကြည့်မယ် have been done a good deed ဆိုတာကကောင်းတဲ့အရာတွေပေါ့ကောင်းတဲ့ကုသိုလ်တွေကိုကောင်းတဲ့အရာတွေပေါ့ကောင်းတဲ့အရာတွေကိုလုပ်ပေးတဲ့လုပ်ပေးလို့เนาะကောင်းတဲ့အရာလုပ်ပေးတယ်တဲ့လုပ်ပေးလိုက်လို့ who is reborn ပေါ့တပံမွေးဖွားသောအဲ့လိုပဲပေါ့တပံမွေးဖွားသော is like the case of man လူကြီးရဲ့အခြေအနေကဲ့သို့တဲ့ it is ဖြစ်တယ်အဲ့လိုပြန်လိုက်เนาะhave been done good deed ne who is a reborn ကိုခွဲပြန်လိုက်မယ်ပြန်ပြကြည့်မယ် have been done good deed ဆိုတာဘာပြောတော့ကောင်းတဲ့အရာတွေပေါ့ကောင်းတဲ့ကံတွေပေါ့ခုနပြောတဲ့ကုသလကံမယ်လို့ဖွင့်ထားတဲ့ကြောင့်ကောင်းတဲ့ကံတွေနော်ကောင်းတာတွေကိုလှုပ်ထားတယ်ဆိုတော့လှုပ်ထားတယ်နော်လှုပ်ထားလျက်လှုပ်ထားလို့ပေါ့ who is a reborn တဖန်မွေးဖွားလိုက်တယ်နော် like the case of the man ဘာတော့လူကြီးရဲ့အခြေအနေလိုပဲဒီလိုဖြစ်တယ်ပေါ့ရပြီနော်ဆက်သွားမယ် on the dissolution of the body after death after death သေပြီးတဲ့နောက်မှာ all the body ခန္ဓာကိုယ်ရဲ့ on the dissolution ပြတ်စီးပြီးတဲ့နောက်နော် into some happy condition of bliss in heaven in heaven ဆိုတာကကောင်းကင်ပေါ်တနည်းအားဖြင့်နတ်ပြည်ကိုပြောတာကွာအဲ့တော့ကြည့်မယ်နောက်ကဆက်ပြန် in heaven ဆိုတာကောင်းကင်မှာတနည်းအားဖြင့်ပြောပြမယ်ဆိုရင်နော်နတ်ပြည်မှာ into some happy condition of bliss ဆိုတာက all bliss ဆိုတာကကံတရားကြောင့်ပေါ့ခုနကောင်းတဲ့ကံကြောင့်ပေါ့အဲ့လိုပဲပြန်ကောင်းတဲ့ကံရဲ့နော်ကောင်းတဲ့ကံရဲ့တဲ့ into some happy condition ဆိုတာကဘာတော့အကျိုးတရားကြောင့်ပါတော့ဒီပြောမယ်ဆိုတော့ into some happy condition ဆိုတာကကောင်းမွန်တဲ့အခြေအနေပေါ့ပြောရွှင်ပွဲကောင်းမွန်တဲ့အခြေအနေတဲမှာပေါ့အခြေအနေမှာအဲ့လိုပဲပြန်မယ်နော်အခြေအနေတဲမှာဟိုပါပဲပြန်ဆက်မယ်အခြေအနေတဲမှာဟိုမှာပြန်ဆက်မယ် who is the reborn ပေါ့တပံမွေးဖွားခံရတဲ့အပြန်ဆက်လိုက်ပေါ့အဲ့လိုပဲပြန်ဆက်မယ် it likes a case of man လူကြီးကဲဆိုဖြစ်တယ်ဆိုတော့ဒါကတပြိတော့ကဘုနေပေါ့နော်၃ပုတ်ကို sorry ခွဲပြီးတော့ပြန်သွားတာဒါဆိုရင်အချောသက်လေးပြန်ကြည့်မယ်အချောသက်လေးကို reborn ကိုနောက်မှပြန်လဲရတယ်ဇော်ပြန်ကြည့်လိုက်အဲ့တော့ဒီလိုပြန်ကြည့်မယ် have been done good deeds အဲ့ဒါပြန်ကြည့်လိုက် have been done good deeds ဆိုတာပါတော့ကောင်းတဲ့အမှုကောင်းတဲ့ကံတွေကိုလှောက်ထမ်းသောနောက်ကောင်းတဲ့ကံတွေကိုလှောက်ထမ်းသောမပြန်နဲ့ကောင်းတဲ့ကံတွေကိုလှောက်ထမ်းလို့လည်းပြန်လို့ရ have been ကိုလို့နောက် have been done good deeds ဆိုတာကောင်းတဲ့အမှုကောင်းတဲ့ကံတွေကိုလှောက်ထမ်းလို့အဲ့လိုပြန်ထားကြည့်လိုက် on the dissolution of the body aparada te lun pi de naw ma on the body khanda ko ye on the dissolution chwe pyet pi de naw khanda ko pyet si pi de naw na in heaven so ga ba pyet lo nat pye ma obliss so ga kan taya chaung ma pyan pyan kan taya chaung a lo pyan le kan taya chaung into some happy condition ba pyet lo နော်တချို့တော့ပေါ့နော်တချို့လည်းမပြန်လဲပဲ into some happy condition ဆိုတာကကောင်းမွန်တဲ့အခြေအနေထဲမှာပေါ့ကောင်းမွန်တဲ့အခြေအနေထဲမှာကောင်းမွန်စွာပြောတာပေါ့ကောင်းမွန်တဲ့အခြေအနေထဲမှာအဲ့လိုပဲပြန်ထားလိုက်နော် who is a reborn ဆိုတာကအပြန်ပြန်မယ် who is a reborn အဲ့မှာပြန်ဆက်တော့ who is a reborn ဆိုတာတဖန်မွေးဖွားခံရတဲ့နတ်ပြည်မှာပေါ့အဲ့လိုပြောတာပေါ့ကံတရားကြောင့်နတ်ပြည်မှာကောင်းမွန်တဲ့အခြေအနေနဲ့ပါတော့ who is a reborn ဆိုတာတဖန်မွေးဖွားခံရတဲ့like the case of the man လူတယောက်ရဲ့လူကြီးရဲ့အခြေအနေလိုပေါ့လူရဲ့အခြေအနေလိုပဲ it is ပါတော့အဲ့ဒီ
ဝေဒနာဆိုတာဖြစ်ပါတယ်အဲ့လိုဆက်သွားလိုက်ပြန်နော်ကဲအကောင်လုံးဆမ်းသွားလိုက်မယ် He while living there is a full possession in the enjoyment all the pressure of the sin within အကောင်တို့မြန်မြန်လေးသွားမယ်နော် Formerly I messaged them goodie is on that account that I now experience such sensation ဒူတူပါပဲခုနတည်းပဲပြန်မယ်နော်ဘလို့ပြန်မလဲဆိုတော့ why living there in the full possession enjoyment of all the pressure of the scene ဩကစားပြန်မယ် all the pressure of the scene ဆိုတာကကာမဂုဏ်တရား၅ပါးနဲ့ပတ်သက်ပြီးတော့ in the full possession enjoyment မတော့အပြည့်ပြည့်ဝဝပိုင်ဆိုင်လျက်ပြည့်ပြည့်ဝဝခံစားလျက် why living there အဲ့ဒီနှစ်ပြည့်မှာ why living ဆိုတာပါတော့နေတိုင်းရစင်မှာတနည်းဖြင့်ခံစားစံစားနေရစင်မှာပဲ he within အဲ့ဒီပုံကောပေါ့အဲ့ဒီလူကြီးအဲ့ဒီနတ်သားက within ဆိုတာပါတော့ထင်နိုင်တယ်တဲ့တွေးနိုင်တယ်ပြောတာဘလို့တွေးနိုင်လဲဆိုတော့ formally ရှေ့တုန်းကတော့ I must have done goodie ငါကောင်းမှုတွေကိုလုပ်ခဲ့တာဖြစ်ရမယ်ရှေ့တုန်းကဆိုတာရှေ့ဘွားတုန်းကအဲ့လိုပြောတာပေါ့ရှေ့ရခင်တုန်းက formally ယင်ဘွားတုန်းကအဲ့လိုပြန်လိုက်ရှေ့တုန်းကဆိုတာရှေ့ဘွားတုန်းကI may have done good deeds ဆိုတာငါကောင်းတဲ့ကံတွေကိုလုပ်ခဲ့တာဖြစ်ရမယ် It is on that account that I now is being such sensation ဆက်စံစေခြင်းဆိုတာအခုလိုမျိုးပါတော့ဒီလိုမျိုးပါဆက်စွာဒီလိုမျိုးစံစေခြင်းဆိုတာပါတော့နောက်ခံစားနေရခြင်းဆိုတာက That I now is being အခုလိုမျိုးခံစားရတာကတဲ့နောက်ဆက်စံစေခြင်း sorry ဆက်စံခြင်းတို့ပြန်လိုက်ဆက်စံခြင်းဒီလိုမျိုးကာမဂုဏ်တရားတွေမှာနော်တိုင်းနောက် is being အခုလိုမျိုးခံစားရတယ်ဆိုတာကတဲ့ is on that account is it on that account ဆိုတာအဲ့တော့ရှေးဘွားတုန်းကငါကောင်းမှုတွေကိုလုပ်ခဲ့တဲ့အတွက်ကြောင့်ဖြစ်တယ် account ဆိုတာအတွက်ကြောင့်เนาะအဲ့လိုပြမယ်ဆက်သွား That's it is a great king that the being is being enjoying it the characteristic mark of sensation That's India ဖြစ် great being မင်းမြတ်တဲ့ great being နော် great king being မင်းမြတ် it is that the being is being enjoying နော်ခုနပြောတဲ့ that the being is being enjoying ဆိုတာခုနပြောတယ်ဘာပြောတော့ရှင်းမပြောခဲ့တယ်ဘာတော့နော်ဝေဒနာဘာပြောလဲဖတ်ကြည့်ပါတော့ခံစားခြင်းနဲ့ပါတော့ is being ကခံစားခြင်းနဲ့တဲ့ပါတော့ enjoy ဆိုတာပါတော့ပြောချင်နေသက်ခြင်းပေါ့နော်နေသက်ခြင်းဆိုတာတဲ့နော်ဆိုတာပေါ့အဲ့ပြောတာအဲ့လိုပဲပြောလိုက်နေသက်ခြင်းဆိုတာကတော့ all sensation ဝေဒနာကြီးရဲ့ is a characteristic mark ဘာဖြစ်လာတော့အမှတ်လက္ခဏာပေါ့အမှတ်သားကြောင့်လက္ခဏာဖြစ်ပါတယ်အဲ့လိုပဲဒါအဲ့လိုပဲပြန်အောင်ပါဗျာနော်တူတူပဲခုနပိုက်တော်ထဲမှာလည်းပဲဒီတိုင်းပဲသွားတယ်ပိုက်တော်လည်းပြန်ပြီးတော့เนาะဖတ်ကြည့်လိုက်မယ်ယတာဝါပနာမာရာစာကောတိတေဝပရိသောကုသလကမံကတ္တဝါကာယတဗေဒာပရမရဏသုကတိန်တက္ကံလောကေဩပိစေယဟုတ်တယ်မလားတသောညသောသူကဘာဖြစ်လာတော့ကောင်းမှုကုသိုလ်တွေလုပ်ပြီးတော့ခန္ဓာကိုယ်ပြတ်ကျေပြီးတော့တည်တဲ့ခါမှာဘယ်မှာရောက်တာတော့နတ်ပြည်ကိုရောက်နိုင်တယ်လို့ပြောတာသောသတ္ထတ္ထဒိဗေဟိတဲ့စသည်နော်ပြန်ဆိုင်ကမကွနေသမတ်ပြီတော့သမင်ကြီးဘူးတော့တဲ့ပရိစရိယအဲ့လိုမျိုးပေါ့နတ်တို့နိုင်ဖြစ်တဲ့ပါတော့ကာမဂုဏ်တရား၅ပါးနေပျော်ရွှင်နေသက်ခံစားမှုကိုခံစားကောင်းခံစားရမယ်ပြောတာအတ္တသဧဝမေဘသပေါ့အဲ့လိုခံစားတဲ့နတ်သားကဘာဖြစ်မှာတော့ဧဝမေဧဝမတ်သပေါ့ဒီလိုမျိုးတွေးနိုင်နေပြောတာသွိုင်းခေါပုတ်ပြီကုသလကမံအကာသိငါငါတော်ကကုသိုလ်ကောင်းမှုတွေကိုလူ့ဘဝတော့ငါပြုခဲ့တယ်သွန်တာတော်ဏိဒာနံအဲ့ဒီပြုခဲ့တဲ့ကုသိုလ်တွေကိုအကြောင်းပြုပြီးတော့ဤမှာဧဝံဧဝရူပံဝေဒနံဝေဒယာမိတိအခုလိုမျိုးပါတော့ကောင်းမွန်တဲ့ကောင်းမွန်တရားတွေကိုကတော့ခံစားရတာအင်းခေါ်မာရာစာဝေဒိယလက္ခဏံဝေဒနာအနုပနလက္ခဏာစာတိပေါ့အဲ့လိုမျိုးဝေဒနာဆိုတာဘာဖြစ်လာတော့ဒီလိုမျိုးပေါ့ခံစားခြင်းလက္ခဏာဒီလိုမျိုးဘာဖြစ်လာတော့เนาะသုံးဆောင်ခြင်းလက္ခဏာရှိပါတယ်လို့ဖြေတာဗျာเนาะအရှင်မြတ်များအဲ့လိုလေးပဲစာတဲ့အတိုင်းပဲမှတ်ဖို့ဗျာเนาะကဲThat's all for today, Bhavya. See you tomorrow, Bhavya.